မှာ order ပေးစို့ကိုရရှိနိုင်မယ်လို့ပြောလင်းခဲ့ပြီးလာရှင်းပြောရင်တော့အမမညှော်လင့်ပါဘူးဘာလို့လဲဆိုတော့လေအမနုပညာလုပ်နေတဲ့ကိန်းကွာဝါတော့၃နှစ်လောက်ရှိပါပြီ၃နှစ်တွင်းမှာလဲဒီရန်ကုန်ပွဲတွေဆိုရင်လာမစိုးပြတ်တလောက်ဖြစ်သွားပြီအမပုတ်ပန်းမှာပဲနေများတာပေါ့နော်ပုတ်ပန်းမှာအမဖျားတယ်နေလေအဲ့ဒါကြီးကိုဟိုဖျားကလည်းညံတော့ဟွာဖြစ်သွားတဲ့အတွက်ကြီးသွားတဲ့အတွက်ပေါ့နော်တော်တော်ကြီးကိုဟိုမှာ GU ဆိုင်ပြီးရောပေါ့နော်အားထုတ်မှုပိုင်းတွေရောငွေကြေးပိုင်းတွေရောပစ္စည်းတွေရောအကုန်လုံးမထိန်သိမ့်နေရတာပေါ့နော်အဲအကုန်လုံးမှာတစ်ချိန်တော့ဒါသာသနာပွင့်ပေါ်နေရာတစ်ခုပေါ့နော်တိပါလိမ့်မယ်အကုန်လုံးလေအဲအခုတော့နုပညာလုပ်တဲ့ကိုအဲ့ဒီမှာအမလုံနေတဲ့အချိန်မှာပဲဒီတည်ရင်နှလုံးသားအကိုကအမကိုဒီတချင်းခွေကိုဟိုဒီအမတော့ဆုံးမလာနဲ့ပတ်သက်တဲ့သမိုင်းကြောင်းခွေလေးရှိတယ်တချင်းလေးရှိတယ်လာပြီးတော့ဆိုပါလားအခွေထုတ်ချင်လို့ဆိုပြီးကန်းလန်းလာတာပေါ့နော်အမလေးဟိုအမတော့ဆုံးမလာဆိုတော့အမတို့ရဲ့ဒါလေးစားအားထားရတဲ့ဖခင်အမကြီးကိုဘာပဲဖြစ်ဖြစ်လေးဘလို့ပဲသူသမိုင်းကြောင်းလေးဆိုတော့ကိုသွားဆိုပေးလိုက်မယ်ဆိုပြီးတော့အမပုပ်ပားကနေပြီးတော့ရန်ကုန်တက်လာတာပေါ့နော်အဲ့မှာနဲ့တရားလေးကိုထုတ်ပြသွားတာပေါ့အဲဒီလိုအခုအခက်ခဲတွေအများကြီးရှိတယ်ဒီခွေကိုရိုက်ရတာခဏအမဆင်မြင့်ထက်မှာပြောသလိုပေါ့အမတော့ဆုံးမလားဆိုတာဘုရားအမဖြစ်တယ်သူ့ရဲ့တစ်ချိန်ကလွမ်းမောပဲကောင်းခဲ့တယ်ပေါ့နော်အဲဒါရစပွဲမှာလည်းတည်ပြီးသားဖြစ်ပါလိမ့်မယ်သူကအများကြီးပေါ့ခဏတချင်းတည်းကအတိုင်းပေါ့နော်သူကအများကြီးအတိုက်ခံနေရှိရယ်လေအဲ့လိုမျိုးနေနဲ့ဆိုတော့သူ့ရဲ့ဒီမကောင်းခဲ့တဲ့တမိုင်းကြောင်းကြီးကိုသူကအပြင်ကိုဖော်ထုတ်ဟုတ်မဖြစ်နိုင်ဘူးအမကလည်းအိမ်မက်ပေးတယ်ပေါ့နော်မရိုက်ဖို့ပေါ့တမဲဒီတချင်းကိုရေးထားတာလည်းအခုနှလုံးသားပေါ့နော်ဒီနှလုံးသားကလည်းသူကအရင်ကမှဖြစ်ချင်တယ်ဆိုတော့အမအဲ့ဓာတွေကိုအမတို့ဆုံမလာပွဲတွေပေးပြီးတော့တောင်းပန်ပြီးတော့မှအမတို့ရိုက်ရတာပါဒါတော့မှရိုက်ခွင်းမှအများကြီးခက်ခဲရှိပါတယ်ဥမာမင်းသမီးကနောက်ကျတာတော့ပေါ့နော်ပြီးတော့ဆက်တရားထားပေါက်တာတော့အများကြီးပဲတော့ဒီရှမ်းပြည်ဘက်ကိုတက်တဲ့နေရာမှာလည်းအများကြီးခက်ခဲရှိတယ်ပေါ့နော်အဲ့လိုပေါ့ဟိုဒီဒီအားကြီးကိုမရိုက်တော့ဘဲနဲ့တက်ခေါက်ပြီးတော့ရန်ကုန်ကိုပြန်ရတော့မဲ့အဖြစ်ပြက်တွေအများကြီးကြုံရတယ်အဲတမဲအမအဲ့ဒါကြီးကိုကြန့်ကြန့်ခံပြီးတော့အောင်မြင်အောင်လို့ပေါ့နော်ဟို producer site ကလည်းအမကိုဒါဥစည်းပြီးတော့လှုပ်ဆိုပြီးတော့အမဒါအကိုရှန်ထွန်းတို့နဲ့ပေါ့နော်အခုလည်းတောင်းပန်ပြီးပဲကဲနေဒီတချင်းခွေကိုညီမတော့သွားရိုက်မယ်ဆိုပြီးတော့အမဥစည်းပြီးတော့အကုန်လုံးပေါ့နော် driver အကိုတွေနဲ့ပေါ့နော်ကိုညီလာဝန်းတစ်တို့ပေါ့နော်နောက်ပြီးတော့ကိုညွန့်လှန်လိုင်းတို့အမနဲ့ရင်းနှီးပြီးသားပေါ့အနောက်ခဏတစ်ခုပေါ့ဒီစညွှန်းကိုရေးပေးတာကတင်းရင်ဆရာကိုညွှန်းနိုင်လိုက်ပေါ့နော်အဲ sorry တင်းရင်ဆရာကိုဖြိုးတီဟာအဲဒါကြောင့်အမတို့ရဲ့နောင်တော်ကြီးပေါ့အမအကိုလို့ဆိုလဲမမဟုတ်ပေါ့နော်သူကတချင်းအစ်တလေးတွေရေးတာအရန်ကောင်းခဲ့တယ်အမတို့တချင်းတော့ကြားဖို့မှာပါရွှေလက်တကာကြီးဖွင့်လို့ငွေလက်ကအဲအဲ့ဒါဆိုသူရေးခဲ့တာပေါ့နော်အဲအမနဲ့သူနေရာလဲလက်ရှိရဲ့အဲ့ဒါနဲ့ဒီခွေလေးကိုရိုက်မယ်ဆိုတော့အမနဲ့ရင်းနှီးပြီးသားဒီအကိုတွေကိုပဲစညွှန်းရေးပေးပါဆိုပြီးတော့အဲရေးခိုင်းလိုက်တာပေါ့မမတသားပဲမအားလို့ရိုက်ကူးရေးထွက်တော့လေဒီအကိုပါဖို့ပဲရိုက်ကူးရေးမထွက်ခင်တရက်လိုမှာအဲ့ဒီကွာရုတ်တရက်ဆုံးသွားတယ်အဲ့ဒါလေးကလည်းအမဘွားမှာတော်တော်ကြီးကိုဝန်းနေရတယ်ပေါ့နော်အမတို့အနုပညာလောကမှာအားကိုးရတဲ့ကျဲတပွင့်ပေါ့နော်ဆုံရှုံခဲ့ရတဲ့ဆိုတော့ဒီအခွေကြီးကိုသူမပါဘဲနဲ့အမဘလို့လို့ရိုက်မလဲဆိုပြီးတော့အများကြီးစိတ်တော့ကတွေရောက်ခဲ့ရတယ်အများကြီးပေါ့အမဆိုညင်းရင်နဲ့မြောက်ွက်ပဲဒီလားဒီအချင်းခွေကိုဟိုကလည်းဟုတ်ကဲ့ကျမတာဝန်ယူပြီးရိုက်ပေးမယ်ဆိုပြီးတော့အမတာဝန်ယူထားပြီးproducer လက်ကိုမအပ်နိုင်အမသွားပြီဒီလားအဲ့ဒါတွေကိုလည်းအမစိုးရိမ်နေအဲ့ဒီမှာမှမအကောင်းဆုံးပေါ့အတက်နိုင်ဆုံးပေါ့မအားတော့ရှင်းရှင်းပြောရရင်အမဟာဒါဖေရတရားလုတ်တဲ့ယရနာ၃ပါးရဲ့အကျိုးပေါ့နော်အဲ့တော့ဖေရမကြီးကိုအမပွဲတွေပေးပြီးတော့ဒီတချင်းလေးကိုပြင်ပအောင်ထောက်ခွင့်ပေးပါထောက်ခွင့်ပေးပါဆိုပြီးတော့အမတောင်းပန်ပြီးတော့လုပ်ရပါတယ်အကုန်လုံးချောချောချွတ်ချွတ်ဖြစ်တာပေါ့နော်အဲ့တော့လေလေအဲ့တော့ဒါလေးကပြန်ပြီးတော့ချောချောချွတ်ချွတ်နဲ့အကုန်လုံးအဆင်ပြေသွားတယ်အကုန်လုံးပေါ့နော်အဲဒီစီးပစ္စည်းတွေမှာအနှံဝင်နှန်းစားတွေမှာအစပေါ့အဲ့ထက်မှာပါဝင်တဲ့ item တွေမှာအစပေါ့အကုန်လုံးကပြန်ပြီးလက်မိုင်းကတ်သွားတာပေါ့နော်အဲဒါလည်းခဏဟိုတရားတရားရဲ့အကျိုးပေါ့နော်အဲ့ဒါလေးတွေကိုအမကိုယ်တိုင်သိရှိနားလည်သွားတယ်ပေါ့နော်အဲအခေခဲကြားတွေကနေပြီးတော့ရခဲ့တဲ့အခွေလေးမလို့အမကျေနပ်ပါတယ်ပြည်သူတွေကိုလည်းသိစေချင်လို့အမပရိသတ်ကြီးတွေကိုဒါပြောပြချင်လို့အခုပြောပြလိုက်တာပေါ့နော်ဟုတ်ကဲ့အမလေးလေးတွေလည်းဆိုရအောင်မဆေးရတယ်ကျွန်တော်ဓမ္မပွဲတွေဟိုတရားပွဲတွေဘာသာရေးပွဲတွေမှာတော့ဖွင့်တာလေးတွေတွေ့ရတယ်ဒီပေါ်မှာဟိုကိုယ့်ရဲ့တရားအရင်တော့အချက်ရှင်းနေပါတယ်ဆိုတာတခုလို့တကယ်ဘာသာရေးနဲ့သက်ဆိုင်တဲ့ဓမ္မတေးလေးတွေကိုဖွင့်တဲ့အခါမှာတော့မြို့ပြည်ရဲ့တရားဝဲခံစားမှုအောင်လို့ရှိတယ်ပြတ်နေတာပေါ့အာအမကတော့ဒါထရေထူးထူးပြောဖို့တော့မရှိတော့ပါဘူးအမဘဝမှာလည်းခဏပြောသလိုပေါ့အမဒီဟာကိုယ့်ရဲ့ဘာသာရေးလုပ်ငန်းအနေနဲ့မှအေဂျင့်နေပြီဟိုပြိသက်တွေအားပေးခဲ့တယ်အားပေးနေတဲ့အချိန်ကောင်းနေတဲ့အချိန်မှာပဲအမရပ်လိုက်တာပေါ့နော်တပြုနေပွဲတွေအပြင်ပွဲတွေပေါ့အကုန်လုံး၃နှစ်လောက်အမနားသွားတယ်လေပျောက်သွားတယ်ပေါ့ဒီလောကမှာခဏအမပြန်လိုက်သွားလိုက်ပါပဲဒါပေမဲ့အမဟိုဘက်မှာဘာသာရေးလုပ်ငန်းဒီနေရာကြီးကိုဖျားတင်မယ်ဆိုပြီးတော့
ညင်ရှင်းတာကနေစတာပဲပေါ့အဲ့ဒီကနေပြီးအမကိုယ်တိုင်းစိုက်စိုက်မိုင်မိုင်နဲ့လုပ်နေတဲ့အတွက်အမတစ်ဖက်မှာလည်းဘာသာရေးလုပ်ငန်းတွေလည်းအမလုပ်လို့အဆင်ပြေတယ်ပေါ့နော်တရားတည်ဖို့ဆိုမလွယ်ဘူးလေတရားဟိုအမတည်လို့ရတယ်တည်ခွင့်ရတယ်ပေါ့နောက်ဂီတလုပ်ငန်းလေးကိုလည်းပရိသတ်တွေရှိလို့မပြအောင်အမကိုပြန်ပြီးတော့ဖော်ထုတ်ပေးတယ်ပေါ့ဒါလည်းဘာသာရေးအကျိုးတရားတွေပဲပေါ့နော်အဲ့တော့အမခဏပြောသလိုပေါ့အနုပညာလုပ်တယ်ရောခဏလိုဘာသာရေးသင်တွေရောအချက်သင်တွေရောအနုပညာလုပ်တယ်ကိုအမဆိုလို့ရတဲ့ပြည်လုံးလို့ရတဲ့ပြည်အမလုပ်သွားပေးပါမယ်လို့ပြောချင်ပါတယ်ရှိရှောက်ပြီးတော့အမဆက်ရှောက်မဲ့ဒီဘဝထူးလာပြီးဆိုဘာသာတရားနဲ့ပဲဘာသာရေးတရားမှအကြောင်းမှအနေနဲ့ဆက်လက်ပြီးတော့ရှောက်လန်းသွားတော့ပါမယ်ဒီအနုပညာလုပ်မှာလည်းပြောပါမယ်ဆိုတော့နော်အဲဘာသာရေးအလုပ်ကတော့ထိတ်ဆုံးရပဲဖြစ်သွားပြီဒါပေမဲ့အမအနုပညာသမားဖြစ်တဲ့အတွက်အနုပညာဘက်ကနေပြီးတော့ဘာသာရေးဘက်ကိုအမကဟိုပြင်းမြောက်တဲ့အတွက်ပေါ့နော်အနုပညာလုပ်ကိုအမမပြစ်ပေးပါဘူးအဲဒီအတန်နဲ့ဒီယုံနဲ့ကိုပြည်သူကချစ်တယ်တရားတည်တဲ့လုပ်ငန်းတွေကိုသာသနာလုပ်ငန်းတွေလုပ်ပြန်တော့လေကျမကိုဩဒါမဆုဆန္ဒထုံးလုပ်နေတယ်တည်နေတယ်ဖရားဆိုပြီးတော့ဒီပရိသတ်တွေပဲလာတာပဲဒါတော့အဲ့အတွက်ကြောင့်မလို့အကျိုးနဲ့အကြောင်းနဲ့အကုန်လုံးဒါကဆက်ဆက်နေတဲ့အတွက်အမအနုပညာလုပ်ကိုတော့ဆွန့်လွှတ်လို့မရဘူးပေါ့နော်အမကိုဖိတ်ကြားလို့ရှိရင်တော့အမသွားပြီးဒီဆိုပေးပါမယ်အဲဆိုပေးပါမယ်ပေါ့မဖိရင်တော့လည်းအမမဆိုဘူးပေါ့ဖိရင်တော့ဆိုပေးပါမယ်အဲ့ဒီတော့ဆိုးနာတော့ကိုချိန်ခင်ကြတဲ့ဘာပေးကြတဲ့လေးစားကြတဲ့ပြိတ္တတွေအတွက်အမှတ်တရအောင်ဆိုပေးခဲ့ပါတယ်ဟုတ်ကဲ့ပါပြိတ္တကြီးကတော့ဒါကျွန်မဘဝရဲ့ပထမဦးဆုံးဒါဂျေဆုရှင်ပါနော်ကျွန်မဟိုအခုချိန်ထိပေါ့အကုန်လုံးပေါ့နော်ဓမ္မဒီတွေဆိုရင်လည်းဓမ္မဒီတွေမှလည်းအားပေးတယ်အခုလည်းပေါ့နော်အခွေကိုသူတို့ကညှော်လင်းကြတာပေါ့နေတွေသွားရင်ကျမကိုအခွေတွေမထွက်လို့ပေါ့နော်ပွဲတွေမှမတွေ့လို့ပြောကြပါတယ်ကျမလည်းရှင်းပြပါတယ်တစ်ချိန်တော့ဆိုပေးပါမယ်ဆိုပြီးတော့ကျမအခုပြန်လုပ်နေပါတယ်အနုပညာလုပ်တယ်လေလုပ်လို့ရသလားပေါ့နော်ကျမတစ်ဖက်ကလည်းဖျားတယ်တဲ့အလုပ်ကလည်းပြစ်ထားလို့မရတဲ့အတွက်အကုန်လုံးကိုအချိန်မျှပြီးတော့ကျမစူးစမ်းပြီးတော့ဆောင်ရွက်နေပါတယ်လို့ပြောချင်ပါတယ်ပရိသတ်တွေကိုကျမမမိပါဘူးလို့ကျမကိုအားပေးနေသေးတယ်ကျမအမြဲတမ်းဆိုပြပါမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါ